အားလုံးပဲမင်္ဂလာပါခင်ဗျာ။ယခုတစ်ခါမှာတော့ဥပုံရှောက်တုံးကိုတင်ဆက်ပေးမှာဖြစ်ပါတယ်။နားဆင်ခံစားပေးကြပါအောင်ခင်ဗျာ။ဟဲ့ပုံဖခင်မောင်မင်းရှောက်တဲ့ထဲမှာအပရိယနေရ108ပါးမပါသေးပါလားကွ။မှန်လားပါဖခင်။အပရိယနေရ108ပါးမှာမင်းနဲ့တကွရံပြည်သူအားလုံးနဲ့သက်ဆိုင်လို့အထူးတလဲရှောက်ထားရန်ရှိပါတယ်ဗျာ။ပေါ်ဦးကိုစကားဆဖော်ပေးလိုက်ရင်ကြီးကြီးကျယ်ကျယ်တွေပဲမှန်လှပါဗျာ။ပေါ်ဦးကကြီးကျယ်ရတာမဟုတ်ပါဘူးဗျာ။ဂေါတမဘုရားရှင်ကကိုယ်တိုင်ဟောကြားတော်မူတဲ့တရားတော်မူလို့ကြီးကျယ်ရခြင်းဖြစ်ပါတယ်ဗျာ။ကဲဆက်ပြီးရှောက်တင်စားပါဦး။မှန်လှပါဗျာ။ဘိုးတော်ဘုရားမိန်တော်မူတဲ့အပရိယနေရ108ပါးမှာမြတ်စွာဘုရားက၃မျိုး၃စာဟောကြားထားပါတယ်ဗျာ။မင်းနဲ့တကွလူသားတို့အတွက်စိစိမ်ချမ်းသာတိုးတက်ပွားများကြောင်း9ပါးမှာသင်္ဂေါတိယပါဠိတော်နဲ့ပရိနိဗ္ဗာန်တုတ်အထကရာတို့မှာပါရှိတဲ့အတိုင်းကနံပါတ်၁ဘုရား၌ယိုသေးခြင်းနံပါတ်၂တရား၌ယိုသေးခြင်းနံပါတ်၃တန်ခါ၌ယိုသေးခြင်းနံပါတ်၄မိမိရဲ့ကိုယ်ချင်းသိက္ခာ၌ယူသေးခြင်းကျင့်သုံးခြင်းနံပါတ်5တည်ကြည်ခြင်းမိမိတမာရီကိုယူသေးခြင်းနံပါတ်6ကောင်းသောမိတ်ဆွေရှိခြင်းနံပါတ်9ပညာရှိသူတော်ကောင်းတို့စိုးစိုးမတော်စကားကိုနာယူလွယ်ခြင်းတို့ဖြစ်ပါれဗျာနောက်တစ်ပံဝစိမ်းမင်းတို့ကိုအကြောင်းပြု၍ဟောကြားထားသောတိုင်းမြေတိုးပွားရေးအပရိယနေရ108ပါးကိုမဟာနိဗ္ဗာန်တုတ်တော်တွင်ပါရှိတဲ့အတိုင်းတင်လျှောက်ပါမည်ဗျာမတင်လျှောက်မီဝေသာလိပိအကြောင်းနဲ့လိန်စဝိမင်းသားတို့အကြောင်းတင်လျှောက်ပြစီုံဗျာကဲတင်လျှောက်စီမောင်မင်းဝေသာလိပိကြီးဟာမြတ်စွာဘုရားရှင်လက်ထက်တော်အချိန်ခါမှာအလွန်စီကားတာရတဲ့တိုင်းပြည်ကြီးဖြစ်ပါတယ်ဗျာမဟာပရိနိဗ္ဗာန်တုတ်မှာမြတ်စွာဘုရားကခြေသားအာနန္ဒာဤဝေသာလိပိကအလုံးသားရလာပေတယ်ဤဝေသာလိဝိညာဉ်မှာရှိကြတဲ့လူတို့အလေးမြတ်ပြုရာနေရာများဟာလဲစိတ်နှစ်သက်ဖွယ်ဟာကောင်းလာပေတယ်လို့ဝေသာလိပိစုကိုမြတ်စွာဘုရားကိုတော်တိုင်ချီးကျူးထားပါတယ်ဗျာဒါကဘုရားလက်ထက်တော်ကဝေသာလိပိကြီးအကြောင်းပါဗျာနောက်တစ်ခုမှာဝေသာလိပိကလိန်စဝိမင်းသားတွေမြတ်စွာဘုရားဝေသာလိပိကိုရောက်ရှိပြီးအမ္မပါဠိတရားဥယျာဉ်မှာတရင်သုံးတယ်လို့ကြားလည်ပဲလိန်စဝိမင်းသားများအကောင်းဆုံးသောအဝိစာအလားပါဇာဆင်ပြီးမြတ်စွာဘုရားတံအဖိုးမျောလာကြရမှာအစင်းတစားလှပယုံသာမကစူပေါင်းလာကြရမှာလဲခံခံနာနာညီညီညွတ်ညွတ်နဲ့လာနေကြတော့ကိုမြတ်စွာဘုရားမြင်တဲ့အခါဒါဝိနာနတ်ပြည်ကိုမမြင်ဘူးတဲ့ရဟန်းကိုခေါ်ပြီးခြေသားတို့ဟိုးကလာနေတဲ့လိန်စဝိပြိတ္တကိုရှူကြလောတော်ရင်းနာနတ်ပိတ္တနဲ့သူစွာတကားဤကဲ့သို့မိန်ကြားတော်မူပါれအဲ့ဒီဝေသာလိပိကြီးဟာအလွန်စီလုံးညီညွတ်ပြီးတိုင်းသူပြည်သားတို့ဟာတဦးကိုသူအလွန်ကူညီကြလို့စီကားလာတဲ့ဝေသာလိပိကြီးကိုအနီးနားတိုင်းပြည်တွေကမနာလိုကြဘူးအင်အားကြီးတဲ့နိုင်ငံတွေကစစ်တိုင်းကြတော့လေဝေသာလိပိရဲ့ညီညွတ်တဲ့အင်အားကိုမထိုးဖောက်နိုင်ပါဗျာတချိန်မှာအဇာတရမင်းကမဂရမတ်ကြီးကိုမြတ်စွာဘုရားတန်ဆေလိုပြီးဝေသာလိပိကိုတိုက်ခိုက်တင်မတဲ့အကြံတောင်းလျှောက်ထားစေခဲ့ပါတယ်မြတ်စွာဘုရားကလူမှုရေးကိစ္စပင်ဖြစ်ပေမဲ့အကျိုးရှိမှာကိုမြင်တော်မူတာနဲ့မဂရမတ်ကြီးကိုတော့ဘာမှပြန်မပြေပဲညီတော်အာနန္ဒဘတ်လှဲ့တော်မူပြီးမေးမြန်းတော်မူတဲ့စကားကအပရိယနေရ108ပါးဖြစ်တော်မူလာပါတယ်ဗျာပေါ်ဦးစကားကအပရိဟာနေရတရားရောက်မဲ့အရေးလမ်းခင်းလိုက်ရတာမောလို့ကွာမှန်လှပါဗျာတိတင့်တိထိုက်လို့ပါဗျာကဲပါမင်းစကားသာဆက်ဆက်မှာငါသိပါတယ်ပေါ်ဦးရမှန်လှပါဗျာဝေတန်လိပိဝစိမ်းမင်းတို့ဟာနံပါတ်1ညီညွတ်စွာမပြတ်စည်းဝေးတိုင်မြင်ခြင်းနံပါတ်2အစည်းဝေးတို့တညီညွတ်တဲ့လာရောက်ကြပြီးတစုတယုံနဲ့ညီညွတ်စွာထပြန်ကြခြင်းနံပါတ်3
ရှိပြီးသားစနစ်အောင်ဤကောင်းတွေကိုမပြတ်မစီမိဘဘဝဤကြကြဆောင်ရွက်ခြင်းနံပါတ်၄ရိုတေထိုက်သူများကိုရိုတေ၍စိုးစိုးမှစကားကိုနာယူကြခြင်းနံပါတ်၅အမျိုးသမီးများကိုနိုင်ထက်လူမဲဖြန့်စည်းပြုမှုမှုကင်းရှင်းခြင်းနံပါတ်၆လူတို့ရိုတေလေးစားရင်းရှိသောကာရမပြုရာဌာနများကိုပူဇော်မြဲပူဇော်ခြင်းနံပါတ်၇နိုင်ငံတော်အတွက်ကျေးဇူးရှိသူများကိုချီးမြှင့်ရာတွင်မလေးလက်ဆရာခြင်းစသဖြင့်အချက်ကြီး9ချက်ကိုမြတ်စွာဘုရားကမေးမြန်းတော်မူလို့အရှင်အာနန္ဒာကဝစီမင်းတို့မှာဤသို့သောအရင်ချင်းလုံနီးလို့ရများနဲ့ပြည့်စုံကြောင်းပြန်လည်လျှောက်ထားတဲ့အခါမြတ်စွာဘုရားကဤသို့သောအပရိဟာနေရာတရား9ပါးနဲ့ပြည့်စုံလျင်ဝစီမင်းတို့ဟာတက်လန်းသာရှိတယ်ပြက်လန်းမရှိဤကဲ့သို့အရှင်အာနန္ဒာမိန်ကြားတော်မူရာမဂ္ဂရမကြီးကလည်းကြားသည့်တွေ့ရမြအစာတရမင်းအားပြန်လဲတင်ဆောင်လိုက်ပါတယ်ဗျာဤဒီကဆ၍အပရိဟာနေရာတရား9ပါးမင်းနဲ့တကွလူသားတိုင်းကြင်ကြံအားထုတ်ရမယ်တရားအဖြစ်ထင်ရှားလာပါတော့တယ်ဗျာအလုံးမမှတ်သားဝယ်ကောင်းလာပေတယ်မောင်မင်းတကြပါဘိုးတော်ဗျာတနေ့တွင်ဘုံ၉ဆင့်ရှိတော်မြေနန်းပြတတ်တော်ကြီးရဲ့ဒုတိယဘုံဆင့်ပြတင်းပေါ့မှာရှူစားတော်မူရင်အကျံတော်ဖြစ်သည်နှင့်ညီလာခံတွင်ဥပေါ်ဥကိုအမင်းရှိသည်မှာဟဲ့ဘုံရှင်မင်းဆက်ဆက်မှာယခုထက်တိုင်မြေနန်းပြရဆောင်ကြီးရဲ့ဒုတိယဘုံဆင်းရဲ့ပြတင်းမောက်ကိုအဘဲကြောင့်တကြောင်ပေါ့ဥခေါ်ဝေါ်ကြောင့်တန်တော်ဥတရားမြို့မိန်တော်မူလေလင်ဥပေါ်ဥကမှန်လှပါဗျာဒုတိယဘုံဆင်းရဲ့ပြတင်းမောက်ကိုရှင်မင်းဆက်ဆက်ကတကြောင်ပေါ့ဥခေါ်တွင်ခဲ့သည်မှာပြည့်ကြီးရှင်ဘေမင်းများတို့တွင်မင်းကျင့်တရား၁၀ပါးကိုမကျင့်သောလောကဓမ္မရာဇာဟုသောအကြောင်းသုံးပါးကင်းမဲ့၍ဉာဏ်ဖြင့်သောမင်းတို့အုပ်ဆိုးတဲ့အခါတွင်တရားမင်းဟာမနေနိုင်၍ဒုတိယဘုံပြတ်သက်ကိုအရောက်လာပြီးတရားဓမ္မဟောကြားညွှန်ပြသည်ကိုအကြောင်းပြု၍တရားမင်းကြွလာရာပြတင်းပေါက်ကိုတရားပေါက်ဟုခေါ်သွင်းကြောင်းပါဖျားဘိုးတော်ဦးဝိုင်းကလည်းတန်တော်ငေးမောနားထောင်ရင်တကြားမင်းလာရောက်တရားပြတဲ့တကြားပေါလို့တာဆိုတဲ့ငါကိုယ်တော်အရှင်မြတ်စိုးစံအောချုပ်တော်မူဒီမှာနှစ်ပေါင်းများစွာပင်ကြာခဲ့ပါပြီတခါမှတကြားမင်းမလာဘူးပါဘူးပေါ်ဦးရဲ့ဦးပေါ်ဦးတော်အဖေကကြက်သွားပြီဟုဘိုးတော်ဦးဝိုင်းကထင်လိုက်ပြီးပြုံး၍ရှူစားတော်မူပါတယ်ဇဝနညံလှင်မြန်ကိုမြို့တော်ပညာရှိသူဖြစ်တဲ့ဦးပေါ်ဦးကထူးထူးထွေထွေစဉ်းစား၍မနေတော့ပဲပြန်လဲတင်လျှောက်သည်မှာမှန်လှပါဗျာဘဝရှင်မင်းရကြီးဟာသစ္စာဓမ္မစာငါဒိဋ္ဌိအရှိလေးပါတရားမချုပ်ချင်းမွေတိမ်မွေစာတရားနှင့်ညီအောင်ဆိုးတော်မူသည်မှာတိုင်းသူပိသာယံရှင်လူတို့တော်မကနတ်ကြားများပင်တည်ကြပါれတကြားမင်းကတကြားပေါင်းသူကြွရောက်တရားပြသည်မှာမတရားမင်းတို့ကိုတတိတရားရစေရန်ကြွားရောက်တရားပြလေးရှိပါတယ်ဗျာအရှင်ကိုရောကတကြားပေါ့တို့ကြွားရောက်လာစီလို့လဲမင်းစိုးမင်းညက်ကဲ့သို့တရားလက်လို့ကျင့်တော်မူပါဗျာမကြခင်တကြားမင်းကြွားလာရေးတရားပြရောက်လာပါလိမ့်မည်ဗျာဤကဲ့သို့ရှောက်ထားလျာဘိုးတော်ဦးဝိုင်းသာမကညီလာခံတစ်ခုလုံးအုတ်အကျက်ရေမောကြပါတော့တယ်ဘိုးတော်ဦးဝိုင်းကဟဲ့ဘုံမောင်မင်းတကြားမင်းငါစီမလာချင်းနေပါစေတော့ရာဇဝင်မှာငါနာမည်အပြည့်မခံပါရစေနဲ့ဤကဲ့သို့ရေမောစွာမိန်ချရင်ညီလာခံရုပ်သိမ်းလိုက်ပါတော့တယ်ကပ်ပလီချွန်ပုံမြင်ဘာကြီးတော်မင်းရဟာတနေ့တွင်ကပ်ပလီချွန်အကြောင်းမေးတော်မူလျာအမတ်ကြီးဥပုံကကြံစသည်မှာကပ်ပလီချွန်ဟူသည်မြည်သည့်ရာဇဝင်မှမပါရှိယခုမေးသောရာကိုမသိပါဟုဇွန်ညင်းပါကမင်းရဲ့အမျက်မလွတ်ရာထို့ကြောင့်ကြံပန်းတင်လျှောက်တော်မူစေကိုပင်ကဲ့၍ပလီတော်လူမျိုးတို့နေထိုင်ရာဖြစ်၍ကပ်ပလီကျွန်းကိုခေါ်ပါれဗျာအဘဲတို့ကပ်ပြီးပလီတီကိုထင်ရှားအောင်လျှောက်ထားစမ်းပါမောင်ဝင်းရဲ့ဤကဲ့သို့မေးတော်မူလင်အောက်ပါပုံမြင်ကိုကြံပန်း၍လျှောက်တင်ပါတော်တယ်ရှေးတယောအခါဖနှတ်ချုပ်သမားငဖာလာဆိုသူဟာ
ရွာစဉ်လှည့်ပြီးဖနှံ့ချုပ်ရန်လွဲသွင်းဖနှံ့အစာတရန်ဂုံဝေကကြီးကောအဆုစတဲ့ကရိယာဆုံးထဲ၍ခရီးထွက်ခရာရွာတရန်နှင့်တရားအခုတွင်မိုးချုပ်၍တုတ်တန်ဇက်မှာအိတ်ဆက်နေပါれထိုအခါဘလူးနှကောင်ဟာစားတောင်းရန်အစာရှာဖွေဖို့မြို့ရွာနီးပါးကိုချင်းကဲ့၍အလားတုတ်တန်ဇက်ပေါ်မှာအိတ်ဆက်နေတဲ့ငဖာလောင်းကိုတွေ့၍နင်ကငါတို့ရဲ့အစာဖြစ်ချေပြီနင်ကိုငါတို့စာဟန်ဤကဲ့သို့ဆိုကားငဖာလောင်းကိုဖန်စီထားကြပါれငဖာလားကစဉ်းစားတယ်ဘလူးကိုလိန်လဲလှဲ့ဖျားခြင်းမပြုကငါကိုအမှန်မင်းစားကြပေတော့မယ်လိန်လဲလှဲ့ဖျားမှငါသက်ချမ်းသာပေမည်ဟုစိတ်ကူးပြီးဟဲ့ဘလူးများနင်တို့ငါသားကိုမစားရငါတို့မျိုးသည်ဘလူးသားကိုစားရတော့ငဖာလားကောင်မျိုးဖြစ်တယ်သင်ဟာမပြေးလေနဲ့ဤသို့ဆိုကားဘလူးနှကောင်ကိုပြန်၍လက်ကိုစုပ်ကင်ဖန်စီထားလေတယ်ဘလူးနှကောင်ကငဖာလားပြောတိုင်းမယုံငါတို့စောင့်ကြည့်ကြအောင်မယ်ငါတို့သားကို तू မစားနိုင်ကသူ့အသားကိုငါတို့စားမည်ဆိုကားကြံစီကြရင်တင်းချိုင်းမြေပုံပေါ်မှာဘလူးနှကောင်ညှက်လျက်အေးကြလေတယ်ဘလူးများအိပ်ပြောတဲ့အခါငဖာလားကဘလူးများကိုယ်တိုင်ပေါက်နေသောအမွေးတို့ကိုကက်ကြီးဖြင့်ပြောင်းနေအောင်ကပ်ပြီးမိမိကိုယ်ကိုလည်းဂုံးမွေးများကိုကော်နဲ့ကပ်၍ထားပြီးမှဘလူးများကိုအနှင့်ထိုးလေတယ်အနှင့်ထိုး၍နာကျင်လွန်းသဖြင့်ဘလူးများနိုးလာလေလေမိမိတို့ကိုယ်မှာအမွေးများမရှိကြ၍ဟိုကြည့်ဒီကြည့်ကြည့်နေကြစဉ်ဟဲ့ဘလူးများတင်တို့ရဲ့ကိုယ်ကိုငါရဲ့ရှာကလေးနဲ့ရက်ရုံနဲ့အမွေးတက်တက်ပြောင်းတော့မယ်ယခုတင်တို့ကိုငါစားတော့မယ်ငါဖာလားကောင်ဆိုတာတင်းတို့မကြားမှုတလို့ဤကဲ့သို့ကျုံဝါကဟန်ရေးပြတည်နေတပြိုင်နဲ့ဘလူးနှကောင်မှာကြောင်ဝါလက်အားနဲ့ပြေးလာ၍သွားကြလိမ့်တယ်ဖနှံ့ထိုးသမားငါဖာလားဟာဘလူးများပြေးသွားတာနဲ့ဤကိစ္စအရေးသည်အေးမီမဟုတ်သေးဤကဲ့သို့စိတ်ကူးမိသည့်အလျောက်သကောကန်ရှိသောလက်ကြီးတကောင်ကိုဖမ်း၍ထမ်းမင်ပေါ်၌တက်နေလိမ့်တယ်ဘလူးနှကောင်လည်းဘလူးပြေးသို့ပြန်ရောက်လေဘလူးသားကိုစားရတဲ့ငဖာလားကောင်နဲ့တွေ့တဲ့ပြင်အသက်ဘေးမှလွတ်အောင်ပြေးခဲ့ရကြောင်းပြန်ပြောင်းပြောပြသည်ကိုဘလူးမင်းကြားလေတယ်ငဖာလားကောင်ဆိုတာဤလောကမှာမရှိတင်းတို့ကိုလှဲ့ဖျား၍သူ့အသားကိုမစားအောင်ပြောလိုက်ချင်းတာဖြစ်တယ်လှဲ့ဖျားသူငဖာလားကိုဘလူးအမတ်များတွား၍ဖမ်းခဲ့ရမည်ဤကဲ့သို့မိန်တော်မှတ်လိုက်ပါれငဖာလားကိုဖမ်းရန်တွားကြရာထမ်းမင်မောကငဖာလားကငါဒီမှာရှိတယ်တေချင်းလို့လာကြတာလားဤကဲ့သို့ကျုံဝါလိုက်လေဘလူးသည်ထမ်းမင်ဘောကိုမတက်နိုင်တဲ့ဖြစ်အောက်ဆုံးကဘလူးနှကောင်ကိုကုန်း၍နေစေပြီးတကောင်းဘောတကောင်းစင်ကထမ်းမင်ဘောသို့တက်ကြလျာအပေါ်ကဘလူးများဖိပါများသည့်ဖြစ်အောက်ဆုံးကဘလူးနှကောင်မှာမခံမရနိုင်တော့ပဲလဲချတည်နေတပြိုင်နဲ့အပေါ်ကဘလူးများလိမ့်ချပြီးတေဆုံးကြပါတော့တယ်ဘလူးနှကောင်လည်းတရောတော်ပါဘလူးမင်းကြီးထံအမြန်ပြေးကြပါတော့တယ်ဘလူးမင်းကြီးထံရောက်သောအခါဘလူးနှကောင်ကအလွန်တကိုးကြီးသောငဖာလားကောင်ဖြစ်၍စစ်ဘက်ချင်းကမစွမ်းနိုင်ပါတစ်ချက်ထဲနဲ့ဘလူးမြောင်ကိုတေးအောင်တတ်နိုင်ပါကြောင်းပြန်ပြောင်းရှောက်ထားလေတယ်ဘလူးမင်းကြီးမှာအမြတ်ပွားတော်မူတယ်ဒီတခါငဖာလားကောင်ကိုရှုံးရင်အသက်အဆုံးစီရင်မယ်ဤကဲ့သို့ဘလူးစစ်သူကြီးနှကောင်ကိုဘလူးစစ်သားများနဲ့စေလွတ်လိုက်ပါတော့တယ်ဖနှထိုးသမားငဖာလားဟာထမ်းမေအောင်ရောက်ခိုင်းနေကြုံကြိုက်တပြင်းဘလူးများကဖမ်းရန်လာသည်ကိုမြင်လေငဖာလားမင်းရအကြောင်းကိုတရင်စကားမှမကြားဘူး၍တင်းတို့အသက်ကိုအပ်ရန်လာလေရောသလားဤကဲ့သို့ကျုံဝါပါတော့တယ်ဘလူးစစ်သူကြီးကငဖာလားဆိုသည်မှာအငယ်လေးပါလားဟာဤကဲ့သို့တန်တော်ပြောတံကိုငဖာလာကြာရလေလေငဖာလာကတင်းတို့ကြောင်းလိုက်ပြီဆို၍ငါတကောအိဓိပတ်ကိုမပြာတာမညာဖြစ်တာမြင်စေတယ်အကယ်၍ငါကသာပြာစီကထမ်းမေနဆကိုရေကြီးကိုတင်းတို့မြင်ရလေကြောင်းလန့်ကတေးမီဆိုးသောကြောင့်အငယ်ကလေးတန်ဖန်ဆင်းထားသည်ကိုကျေးဇူးတင်ဖို့ကောင်းတယ်မယုံလင်ငါကိုကတန်းကောင်ကိုသာကြည်လေလောငါမိမြကြီးမီကိုတင်းတို့တည်နိုင်ပြီတဲ့
ဤကဲ့သို့ပြောကစောစောကဖန်ထားတဲ့သကောနိဗ္ဗာန်ရှိတဲ့လေကြီးကိုထုတ်ပြလိုက်ပါတယ်။ဘလူးစစ်သူကြီးတို့လည်းတကယ်ပင်ထင်မှတ်ကယုံကြည်သွားကြတဲ့ဖြင့်ဘလူးမင်းထံငဖာလားကောင်ရဲ့တကိုးကြီးမမကိုပြန်လည်လျှောက်တင်ကြလေတယ်။ဘလူးမင်းကြီးကလည်းအာရနှစ်တက်တဲ့ဖြင့်တမန်ပြုမတော်မျိုးစဉ်းစားကငဖာလားခေါ်ဆောင်စေပြီးတမီးနဲ့ထိမ်းများပေးလိုက်ပါတော့တယ်။ဖနာထိုးသမားငဖာလားဟာတနေ့လေစံတည်းနဲ့နွားတကောင်ကိုကုံဆင်အောင်စားနိုင်သည်ဆိုတဲ့ပင်ဘလူးမင်းကြီးကနေ့စဉ်ပင်စံတည်းနဲ့နွားတကောင်ကိုပေးရလေတယ်။ငဖာလားသည်နေ့စဉ်ရသောစံနှင့်နွားများကိုလုံးကျုံအောင်တိုးဝတ်ထားရာရက်ကာလကြာလင်တမတ်သောငဖာလားအတွက်စံတည်းနဲ့နွားတကောင်မပေးနိုင်သောသဖြင့်ပင်လေချားကကျုံးကျုံးကိုအပိုင်စားပေးကာသူတို့ဘာသာရှာကြ၍စားကြသောဟုစေလွှတ်လိုက်ပါတော့တယ်။ကုံမွေးကိုကိုမာကဲ့၍ပလီတသောငဖာလားပရမဆုံးနေတော်ကျွန်းဖြစ်၍ထိုကျွန်းကိုကပ်ပလီကျွန်းခေါ်ပါသောဥပောဥကရှောက်ထားလေလေမင်းပေးသက်များရေမောကြပါတော့တယ်။ချိန်ခတ်တေနာဘူတေနာတနေသောညီလာခံတွင်ဘိုးတော်ဥဝိုင်းဟာယမန်နေ့ကစဉ်းစားမိသောအချက်တစ်ခုကိုအမန်ကြီးဥပောဥကမေးပြီးပြောတော်ဆက်စင်မိဟုရည်ရွယ်နေပါတယ်။ဟဲ့ဘုံကျင်ခတ်တေနာဘူတေနာသူရာပါနောတကောဘဝိန်တိပါရိကိုအနံ့ပြန်ကြည့်ရတွင်ကျင်ခတ်တေနာကျင်ဖြစ်ခဲ့သောဘူတေနာဘူဖြစ်သူရာပါနောတေရတောက်တော်သူသည်တကောတရားမင်းသည်ဘဝိန်တိဖြစ်လက်တန်ရေလို့အတိတ်ပဲရပါတယ်အဲ့တော့ငါစဉ်းစားမိတာကအိုးခွက်ဗလာစသည်များနဲ့ရက်ကိုတောက်တဲ့သူများဟာတရားမင်းမဖြစ်နိုင်ကျိန်ခတ်တေနာဘူတေနာဆိုတဲ့ပါရိယကျိန်ခတ်တဲ့ဘူးနဲ့သူရာရက်ကိုတောက်မှသာလင်တရားမင်းဖြစ်နိုင်တယ်လို့ဆိုထားတဲ့စကားကိုပေါ်ဦးကဘလို့များစင်ကြေးပေးခြင်းသည်တည်းလေဦးပေါ်ဦးဟာဘိုးတော်မင်းတရားအပြင်းတော်ပြေစင်ရအတွက်ပြောတော်ဆက်စီလို့ဤသူတော်စကားကိုစား၍လာသည်ကိုသိတဲ့အလျောင်းလင်မြန်သောဇဝနာညံဖြင့်ယုတ်တရက်တင်လျှောက်ဒီမှာအရှင်ဘုရားကျွန်တော်မျိုးမှတ်သားမှုတဲ့အကြောင်းအရာအဖြစ်ပြတဲ့တကွာပါရိစကားမှာကျင်ခတ်တေနာဘူတေနာသူရာပါနောယမောဘွင်တိရေလို့ရှိပါတယ်ဘုရားကျင်ခတ်တေနာကျင်ဖြစ်ခတ်သောဘူတေနာဘူဖြစ်သူရာပါနောအရန်ကိုတောင်းတော်သူသည်ယမောယမောင်မင်းသည်အဝိန်တိဖြစ်လက်တန်လို့အတိတ်ပဲလာရှိပါတယ်ဗျာအကြောင်းအရာကတော့တစ်ချိန်တစ်ခါမှာတေးရက်အမြဲတောက်စားမိုးရင်လေးရှိတဲ့သူတို့ဟာဒေလွန်ပြီးနောက်ယမမင်းထံရောက်ပါတယ်ဒီရသောဟာယမမင်းထံမကြာခဏရောက်လာလို့ယမမင်းကမှတ်မိနေပါတယ်ဗျာဒီတော့ယမမင်းကစဉ်းစားတယ်ဗျာဒီရသောကိုမကြာခဏအပြစ်ပေးတော့လဲအမှတ်မရှိပြန်ပြီးတောက်လို့ငရဲပြီကိုထက်တလဲလဲရောက်လာတာဒီတခါတော့ငရဲပြီမှာတက်တန်းရှိရှိအပြစ်ပေးထားမှာကောင်းလိမ့်မယ်လို့စဉ်းစားပြီးအရဲသမားကိုယမမင်းကပြောပါတယ်ဗျာငါသည်ယမမင်းဘွားတွင်အိုမင်းရေရော်နေပြီမကြမီးစုတည်တော်မယ်ငါတွင်တားထောက်သမီးခံမကြံရစ်သဖြင့်ငါအမွေကိုတင်သားလင်းဆက်ခံလေဟုယမမင်းကယာရုလွှဲပေးပြီးစုတည်သွားတဲ့အခါမှာကျင်ကဘူးနဲ့တောက်တဲ့ရသမားဟာတခါတည်းယမမင်းအဖြစ်ရရှိသွားပါတယ်ဖေ။ဒါကြောင့်ဖះကျုံဝင်ငပိုးဦးကျက်မှတ်တဲ့ကျင်ခတ်တေနာဘူတေနာသူရာပါနောယမောပွင့်သည့်အစာရှိတဲ့စကားသာလင်အမှန်ဖြစ်မီထင်မှားသောဟုရှောက်ထားတော်မူလေတယ်။နဂါမင်းဖះပင်ပုံမြင်တယံယောခာဘယင်မင်းများကြီးဟာစကိုင်းပန်း၌ကင်းဝဲတော်မူသောယုတ်ပွားစင်းလူတော်တစုကိုအမရပူရရှင်မျိုးတော်သို့ပင့်ဆောင်ကိုဝဲတော်မူလိုသောဆန္ဒကြောင့်ဝင်းကြီးမူကြီးအတွင်းဝင်တို့ကြည်ကြွေလေတော်လေကာကုတ်ကားတကွန်အမောမြတ်မြတ်တို့အိုးစီဘုံမောင်ငိန်ညောင်းတာယောစွာဖြင့်ပင့်ဆောင်သူမူခဲ့ရန်မိန်တော်ချမလိုက်တယ်။ထိုအမိန်တော်လျောက်ဝင်းကြီးအတွင်းဝင်တို့ကကြည်ကြကယုတ်ပွားတော်ကိုစကိုင်းပတ်မှပင့်ဆောင်တော်မူလာရာအေယဝရီမြင့်လေတွင်လေပင်မုန်တိုင်းကြပြီးလေပေါင်းတော်ပြည့်စည်လူပေါင်းတရားကျော်ပါ
ရင်းနဲ့တည်ဆုံရပြီးရုပ်ဘွားတော်ကြီးလည်းမြေအတွင်းသို့တက်ဆင်းနှိမ့်မြုပ်သွားပါတော့တယ်ပင်းဆောင်သောမူလေသောရုပ်ဘွားတော်ရေတွင်နှိမ့်မြုပ်သွားတဲ့အကြောင်းကိုဘိုးတော်ဖျားသိတော်မူပါကတောင်းဝင်ရှိသောဝင်ကြီးအတွင်းဝင်နေတကားများစွာသောအမှုတန်းယာရန်တို့မှရာဇဝတ်ပြည်တံခံရတော်မူတေဘေးကိုကြောင်းယုံကြတဲ့အလျောက်အမန်ကြီးဥပဝူအားအပြစ်ပေးမှချမ်းသာရရောက်ဘယင်မင်းမြတ်တံလျှောက်ထားပေးရန်လာရောက်တောင်းပန်ကြလေတယ်။ဥပဝူအားဘိုးတော်ဦးဝန်းရှိဟာစံရန်တော်ကိုဝင်ရောက်ခါစားပြီးလျှောက်ထားဒီမှာမှန်လှပါဗျာရွှေဖုံးတော်ကျုံဝင်ငပေါ်ဦးအထူးတန်တော်ဦးတင်လို့ရွှေနာတော်ဆင်တော်မူပါဗျာအာစိန်နေရသုံးလောကထုတ်တာတပ်ပေညုမြတ်စွာဘုရားရာဇဂိုပြီဝေလူဝံကျောင်းတော်၌တရင်သုံးနေတော်မူကာလတွင်ဝေသားလီပြည်၌ကဆိုးသုံးမဆက်ရောက်၍မြတ်စွာဘုရားတံကယ်တော်မူပါယံပင်လျှောက်ကြသဖြင့်ဝေသားလီပြည်သို့ကြွားရောက်သောအခါမြတ်စွာဘုရားရဲ့တကောအာနုဘောကြောင့်တဆေမြေဖို့ဘလူတို့ဟာနှင်ထုတ်ငြိမ်းပြီးဝေသားလီပြည်ကိုဘေကင်းစေပြီနော်ရာဇဂိုပြည်သို့ပြန်လည်ကြွချီရတွင်မြေစိတ်သို့ရောက်တွင်ခင်္ကာမြစ်ကိုစောင့်ရှောက်သောနဂါဟာမြတ်စွာဘုရားရှင်ကိုနဂါပြည်သို့ပင့်ဆောင်ပြီးခန္ဓာစွာပူဇော်၍တရားရေအမြိုက်စိတ်ကိုတိုက်ကျွေးတော်မူရန်မြတ်စွာဘုရားထံလျှောက်ထားမှဟုကြံစီပြီလေမြတ်စွာဘုရားကြွတော်မူရာခင်္ကာမြစ်အယောင်လျှောက်ပတ်ပင့်ဆောင်လေသဖြင့်မြတ်စွာဘုရားတခင်သည်တော်ဝါများကိုကဲမတော်မူသောမေတ္တာအဟုံကြောင့်နဂါမင်းလျှောက်ထားချက်ကိုတီးခံတော်မူပြီးနောက်ပါသံဃာ900နဲ့တကွနဂါပြည်၌ညင်300ပတ်လုံးတရားရေးအမြိုက်စေးကိုတိုက်ကျွေးတော်မူ၍နနဆွမ်းစားပြီးမှလူပြည်လူရွာသို့ပြန်လည်ကြွားတော်မူသည်ကိုကြံကန်၌အထင်ရှားရှိပါれဖျားယခုလည်းအရှင်မင်းမြတ်ကဝင်းကြီးအသွင်းဝင်များအားဖျားပင့်စေလွတ်တော်မူတဲ့အတိုင်းစကိုင်းမျိုးကပင့်ဆောင်ရဲ့လားအလဲရောက်မှဘောကဝရီနဂါပြီကမြတ်စွာဘုရားကိုဝါစင်းသူတော်ကိုပူဇော်လိုတဲ့ဆန္ဒအားကြောင့်နောက်ပါတပည့်သားလူတရားနဲ့တကွာအတင်းအာသမပင့်ဆောင်ရေးသွားပါကြောင်းရှ िख ိုးတန်တော်ဦးတင်ရပါကြောင်းဗျာဤကဲ့သို့လျှောက်ထားလေလင်ဘိုးတော်ဗျာယခုငါတင်လျှောက်ဒီမှာလူတရားနဲ့တကွာရေတဲ့စင်းသူတော်ကြာသွားရန်ရှိပြီဤကဲ့သို့တင်းမြင်တော်မူပြီးတပြင်းချကရဲရင်နေရတဲ့လူတရားရဲ့ကြံရည်သူများကိုစူချင်းမြင်တော်မူ၍ကောင်းမှုကုသိုလ်များပြုပါပြီဤကဲ့သို့အမိန်ရှိနေသဖြင့်တောင်းဝင်ရှိသောဝင်ကြီးအသွင်းဝင်တို့မှရာဇဝတ်ပေးမှကင်းဝေးကြရသဖြင့်အမတ်ကြီးဥပဝုအပေါ်ကြီးညိုမဆုံးဝမ်းမြောက်မဆုံးရှိကြပါတော့တယ်